အမေရိကန်ရေသာစုရရှိသူစရင်ကိုကြီးစိုးနေချိန်မှာ33ချိန်မြောက် Independent Spirit ရုပ်ရှင်စုပေးပွဲကတော့နိုင်ငံတကာ Filmmaker တွေကိုဂုဏ်ပြုစုချီးမြှင့်ခဲ့ပါတယ်။ Argentina မှာမွေးဖွားခဲ့တဲ့ Director Sebastian Lelro ကတော့ A Fantastic Woman နဲ့အကောင်ဆုံးနိုင်ငံတကာရုပ်ရှင်စုကိုရရှိခဲ့ပါတယ်။ဒီ Drama စကားဟာလိင်တူချစ်သူအမျိုးသမီးတဦးဟာသူ့ရဲ့ချစ်သူတည်ဆုံးသွားတဲ့အကြောင်းကိုရိုက်ကူးထားတာဖြစ်ပြီးဒီရုပ်ရှင်ဟာအော်စကာဆုပေးပွဲမှာအကောင်ဆုံးနိုင်ငံခြားစကားပြောရုပ်ရှင်ဆုအတွက်ရှေ့ပြေးနေပါတယ်။ဒီဆုပေးပွဲမှာတော့ Lelro ဟာသူ့ရဲ့ရုပ်ရှင်မှာအခက်အခဲတွေကြုံတွေ့ခဲ့ရပေမဲ့လည်းကွဲပြားမှုတွေရှိနေတယ်ဆိုတာကိုအနည်းဆုံးတော့ပြသခွင့်ရခဲ့ပြီးအန်ဟောစရာအကောင်းဆုံးကတော့ဒီရုပ်ရှင်ကိုနားလည်ပေးခဲ့ကြတယ်ဆိုတာပါပဲလို့ပြောဆိုခဲ့ပါတယ်။အသက်89နှစ်အရွယ်ပြင်သစ်နာမည်ကျော်ရုပ်ရှင်ဒါရိုက်တာအခနက်ဗန်ဒါကတော့သူ့ရဲ့ driver director ဖြစ်သူဂျေရာနဲ့ရိုက်ကူးခဲ့တဲ့ face plate ဆိုတဲ့မှတ်တမ်းရုပ်ရှင်ဟာအကောင်းဆုံးမှတ်တမ်းရုပ်ရှင်ဆုကိုရရှိခဲ့ပါတယ်။ဒီစကားကလည်းအော်စကာစကားတင်စာရင်းမှာပါဝင်နေပါတယ်။ဒီဆုပေးပွဲအခမ်းအနားမှာထိတ်လန့်သဲဖို့နဲ့တယောတော်ရိုက်ကူးထားတဲ့ဂရောင်ရုပ်ရှင်ဇာကားနဲ့ဂျရန်ပီယဲကအကောင်းဆုံးဒါရိုက်တာဆုရရှိခဲ့တယ်လို့အဲ့ဒီဇာကားဟာအကောင်းဆုံးရုပ်ရှင်ဆုလည်းရရှိခဲ့ပါတယ်။အကောင်းဆုံးဒါရိုက်တာဆုကိုပီယဲရရှိခဲ့ကြောင်းကိုတော့စပိုက်လီကကြေညာခဲ့ပြီးပီယဲဟာစပိုက်လီကိုသူ့အတွက်လမ်းခင်းပေးသူလို့ပြောခဲ့ပါတယ်။အမှားမရှိအောင်လုပ်ကြပါစို့လဲပြောဆိုခဲ့ပြီးဒီလူကြောင့်သာမဟုတ်ရင်ကျွန်တော်ဒီနေရာမှာရက်ခွင့်ရမှာမဟုတ်ဘူးလို့လည်းပြောခဲ့ပါတယ်။လေဒီဘက်ရုပ်ရှင်ရဲ့ဇလန်းနဲ့ဒါရိုက်တာဂရက်တာဂါဝစ်ကတော့သူမရဲ့ကိုရိုင်းရဲ့အထုပ်ပတ်တည်းရဲ့ဒစိတပိုင်းဖြစ်တဲ့မိသားစုဒရာမာဇာကားအတွက်အကောင်းဆုံးဆန်းညွှန်းစုကိုရရှိခဲ့ပါတယ် Thank you to my actors to Laurie Metcalf and to Saoirse Ronan who are the most extraordinary actresses I could ever Independent Spirit ရုပ်ရှင်စုပေးပွဲရဲ့ Robert Ellman စုကိုတော့ Director Diri ရဲ့မတ်ဖောင်းရုပ်ရှင်ကရရှိခဲ့တာပါ။စုရွေးချယ်ပေးခဲ့တဲ့အဖွဲ့ကတော့လွတ်လပ်တဲ့ရုပ်ရှင်အဖွဲ့အစည်းကဖြစ်ပြီးဝေဖန်သူတွေ၊ Director တွေ၊သရုပ်ဆောင်တွေ၊ပွဲတော်စီစဉ်ရေးဆွဲသူတွေ၊စုရရှိဘူးသူတွေနဲ့ဘုတ်အဖွဲ့ Director တွေပါဝင်ပါတယ်။ We feel good to be in a place where independence is important. Independence Spirit စုပေးပွဲဟာအမေရိကန်ဒေါ်လာတန်း20အောက်ရောင်းနေတဲ့ရုပ်ရှင်တွေကိုသာရွေးချယ်ပြီးပေးတာဖြစ်တဲ့အတွက်ဒန်ကတ်ရုပ်ရှင်တို့ကုန်ကျစရိတ်များပြားတဲ့ရုပ်ရှင်တွေဟာဖျောက်ချခံခဲ့ရပါတယ်။ဒါပေမဲ့လည်းအော်စကာစကားတင်73နေရာရရှိထားတဲ့ဒါရိုက်တာဂီရမိုဒီရိုတိုရဲ့ဇယိတ်စကားချင်းချင်းနဲ့ရိုက်ကူးထားတဲ့ The Shapes of Water ရုပ်ရှင်လိုမျိုးအော်စကာဆုအတွက်ထိတ်ဆုံးစည်းမှရှိနေတဲ့ရုပ်ရှင်တော်တော်များများကိုတော့စပရိတ်ရုပ်ရှင်ဆုပေးပွဲဟာလုံးဝသတိမမှုခဲ့ပါဘူး။The most powerful weapon we have against the lies in this world. So keep doing what we're doing. Thank you.